Hello ချစ်ဘဘောတို့အားလုံးမင်္ဂလာပါဒါနဲ့ကျွန်တော်တို့ဒီ2ရက်8လ2024ပေါ့နော်12နိုင်တမင်းအတွက်ဒါကျွန်တော်ဒီပတ်တီးရောဝမ်းချင်းဖြစ်တယ်ပေါ့နော်โอเคပါဆောင်းနှကားတော့ကျွန်တော်ဒီပေါ့ဗီဒီယိုရိုက်ထားတဲ့ဗျာဗီဒီယိုကနည်းနည်းလေးပေါ့နော်အထဲမှာရိုက်ထားတဲ့ဒီပေါ့ဗီဒီယိုဖိုင်ကြီးများတယ်တော့ကြောင့်မလို့သူကမမူလီရပေါ့နော်စင်မပြေတော့ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ပြတ်သွားတယ်ဗျအဲ့ဒါဆိုတော့ချစ်ဘတို့ကိုကျွန်တော်ဒီပေါ့လေတက်ပြီးသားလေးပဲကျွန်တော်ပြန်ပြီးတော့ဒီစိတ်ပေါ့နော်ဒီစိတ်အမြဲတမ်းတော်တော်လေးပဲကျွန်တော်ရှင်းပြလိုက်တော့မယ်ပေါ့နော်။ Okay မရှင်းပြခင်ကျွန်တော်တို့ဒီပေါ့မနက်ခင်းကတော့ကျွန်တော်တို့ဒီပက်တီယိုဝမ်းချေနှစ်ခွန်ကနှစ်တလုံးဆွဲသွားတယ်ပေါ့နော်။နှစ်လုံးဆွဲသွားပြီးတော့ကျွန်တော်ဒီပေါ့တပတ်စာ break 6 break ကလည်းပေးသွားတယ်ပေါ့နော်။ Okay ပါကျွန်တော်ဒီပေါ့၃ရက်မကျော်ပက်တီးရနှစ်ပက်တီး free တင်လိုက်တယ်ပေါ့နော်။ဆိုတော့ကျွန်တော်တို့ဒီတချိန်တော့ကျွန်တော်နောက်ချပြီးတော့ကျွန်တော်တို့က9ချိန်မြောက်မှာတော့သွားထွက်သွားတယ်ပေါ့နော်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့အဆင်ပြေတယ်ဗျ။ဆိုတော့တူတူကိုကိုကျွန်တော်တို့ဒီလုံးမိုက်တလုံးပတ်တယ်ဆိုရင်ဒါကျွန်တော်တို့ကဖြောက်ချဖို့အတွက်ဒါကျွန်တော်တို့အင်မတန်မှရှင်လေးပေါ့ဒါမှကျွန်တော်ဆက်ပတ်တာများတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အတွက်အဆင်ပြေပါတယ်ပေါ့နော်โอเคပါဆိုတော့ကျွန်တော်တို့ဒီနောက်ဆုံးနေ့ပေါ့နော်တောက်ကြနေ့မှာလည်းကျွန်တော်ချစ်ပေါ့ကျွန်တော်ဒီတရက်တာမဟုတ်ဘဲနဲ့ကျွန်တော်ကဒီမနက်ခင်အတွက်ပတ်တိယဝမ်းချင်းနဲ့ညနေခင်းအတွက်ကျွန်တော်ပတ်တိယဝမ်းချင်းအဲ့လိုလေးကျွန်တော်စီစဉ်ပေးထားမှာပေါ့နော်ဆိုတော့ဒါတော့ကျွန်တော်ဒီပေါ့မနက်ခင်းအတွက်ပတ်တိယဝမ်းချင်းလေးဖြစ်တယ်ပေါ့နော်၃ရက်တော်တော်ကောင်းပါလေဆိုတော့ကျွန်တော်အနည်းနဲ့ကျွန်တော်တစ်ချက်ကြည့်မယ်နော်ပေါ်လုံးပေါင်းကျွန်တော်၄ပါကို၄ခုဆိုပြတိဝမ်းချင်းကဒီမှာကျွန်တော်တို့နောက်တည့်ရမနက်ခင်းမှာ၄ခုဆိုဒီ၄ရထရောပေရောအပူအနေနဲ့ဆွဲသွားတယ်ပေါ့နော်โอเคအနက်နဲ့ကြည့်မယ်ဆိုရင်ဒီမှာကျွန်တော်တို့ပေါ်လုံးပေါင်းကြီး2 3လေး3လုံးပေါင်းကို9ပါလေ6လေးဆိုပြတိဝမ်းချင်းကနောက်တည့်ရဒါကျွန်တော်တို့မနက်ခင်းမှာ၄ခုဆိုဒီ၄ရထရောပေရောအပူအနေနဲ့ဆွဲသွားတယ်ဒီမှာကြည့်မယ်ဒါကျွန်တော်တို့3 8 5 3ညနော်အပီးဆွဲတယ်6တိ6တိတလုံးဆွဲတယ်3 8 3 8တလုံးတေးချပါကျွန်တော်တို့တော်တော်လေးဟိုမှာကောင်းနေပေါ့နော်โอเคပြန်ပြီးတော့ကျွန်တော်တို့ညီကောင်းချုပ်နေနေပြန်ပြီးသုံးသက်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့တူတယ်၄ခု၉လေးတူတယ်တလုံးဆွဲတယ်အပီးပေါက်ပေးပါတယ်ပေါ့နော်အပူဆိုပြီးတော့ဒီမှာကျွန်တော်၃ရှစ်၅တုံညာမတူအပီးဆွဲပါတယ်နော်မတူတယ်ဒါကျွန်တော်ကနန်းလုံးပေးပါတယ်ဒီမှာကျွန်တော်၆တိ၆တိတူတယ်တလုံးပဲဆွဲသွားတယ်ဒီမှာကျွန်တော်၃ရှစ်၃ရှစ်ဆိုတော့မနက်ဖန်းကျွန်တော်ဒီတောက်ကြနေမနက်ခင်းမှာဒီ၃ရှစ်ဆိုတဲ့ပတ်တီးကိုဝမ်းချင်းကချစ်ဖို့အတွက်တော်တော်လေးကိုမှကောင်းနေပေါ့နော်ကျွန်တော်လည်းအရင်ကြိုက်ပါလေโอเคပါဆိုတော့ကျွန်တော်ကဟိုချစ်ဖို့ဒီအတွက်ပေါ့နော်မနက်ဖန်မှာပို့ပြီးတော့ရအောင်လို့ကျွန်တော်ကဒီတရက်စာအဲ့လိုရေးမတင်ပဲနဲ့ကျွန်တော်မနက်ခင်းတစ်ချိန်စာညနေတစ်ချိန်စာအဲ့လိုလေးကျွန်တော်တင်ပေးလိုက်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ3ရှစ်ဆိုတဲ့ပတ်တီးဝမ်းချင်းကိုပတ်တီးအနေနဲ့အသုံးပြုနေတဲ့ချစ်ပေါ်ရလေကိုကြိုင်းနေတဲ့တယ်ပေါ့ကိုကြိုင်းနေတဲ့တဲ့ခဏန်းတစ်လုံးကိုရွေးချယ်ပြီးတော့ကစားလို့ရတယ်လို့ကျွန်တော်တို့ဝမ်းချင်းအနေနဲ့အသုံးပြုနေတဲ့ချစ်ပေါ်ရဒီ3ရှစ်ကိုကိုကြိုင်းနေတဲ့တဲ့ကိုရထားတဲ့ကီးနဲ့ပေါ့နော်ကီးနဲ့ကပ်ပြီးအသုံးပြုမယ်ဆိုရင်ဒါကျွန်တော်ထိုးခွက်ကအရန်ယူမှနေသွားမျိုးပေါ့နော်โอเคပါဆိုတော့ကျွန်တော်တို့ချစ်ပေါ်တို့နေရရှိလာ2024 7 minute အတွက်မှာကျွန်တော်တင်ပေးလိုက်တဲ့38ဆိုတဲ့ပတ်တီးဝမ်းချင်းနဲ့အားလုံးစီမီခံအောင်ပါစေပေါ့နော်โอเคပါဗျာအားလုံးပဲပါပါမှာခင်ဗျာ